မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းလူမှုကယ်ဆယ်ရေးသမားလေးဆယ်ထက်မနည်းတပ်ဖြတ်ခံရရတယ်လို့ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးဗော်ကာထရန့်ကပြောဆိုလိုက်ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ6ရက်နေ့ကဂျနီဗာမှာပြုလုပ်တဲ့လူ့ခွင့်ရေးကောင်စီအစည်းအဝေးအတွင်းမြန်မာနိုင်ငံရဲ့တင်ပြစဉ်လူမှုကယ်ဆယ်ရေးသမားတွေတပ်ဖြတ်ခံရတ
ပြည်ပွားနေတဲ့တိုက်ပွဲတွေမှာရွေးရချက်ရှိရှိပြတ်မှတ်ထားပြီးတိုက်ရိုက်တိုက်ခိုက်ခံရရတာတွေပါဝင်ပါတယ်တိုက်ခိုက်တပ်ဖြတ်ခံရတဲ့လူမှုကယ်ဆယ်ရေးသမားအများစုဟာပြည်ရင်းကလူမှုကယ်ဆယ်ရေးအဖွဲ့ဝင်တွေဖြစ်ပြီးဒီတိုက်ခိုက်တပ်ဖြတ်တဲ့လုပ်ရက်တွေကိုရှုံချတယ်လို့ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးဗော်ဂါထရန့်ကဆိုပါတယ်လူမှုကယ်ဆယ်ရေးအဖွ
go, Dana in the lao, Shang Quin, Beja Bone, Picka Dari, Malopo, down Suraba. Oh, Dana in all. Oh, he's in your net, the more quite easy. Oh, look at me. Now let me cook. Tiger, Queen Shang people, or the Chinang and Dizzy Malay, Ellen, you know. Over the Virginia, I want to know the. ငါတင်ဖြတ်သွားတဲ့ခါမျိုးကြရင်အပြစ်ရပြီမှာတော့မလို့ပြန်ပြီးဆက်ဖြစ်တာတွေရှိတယ်အဝိုးသားမဟုတ်ကျွန်တော်တို့ဟိုသွားကောက်ရအောင်ပြီးကြပုံနဲ့မျိုးနဲ့ဖြတ်တာတွေရှိတော့ဟိုနောက်ဆုံးစိတ်မကောင်းတော့စိတ်မကောင်းပါနဲ့ဖြတ်နိုင်ရင်တော့ဖြတ်ချင်တာကတော့ကျွန်တော်လူနိုင်တင်ကအတွက်ကိုနည်းနည်းတော့အဲလိုကျွန်တော်ဟိုနားလည်မှုတွေတွေးဖို့ ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးဗောက္ခထွန့်ရဲ့အစီရင်ခံစာအရနိုင်ငံအတွင်းလူသားချင်းစာနာထောက်ထားမှုအကူအညီပံ့ပိုးပေးနေတဲ့ပြည်ရင်းအဖွဲ့အစည်းတွေဟာအာဏာသိမ်းကာလမှာအကြီးမားဆုံးအန္တရာယ်တွေနဲ့ရင်ဆိုင်နေရတယ်လို့ဖော်ပြပါဗျ။အဲ့ဒီထဲမှာမတရားဖန်ဆီးခံရတာညှဉ်းပန်းနှိပ်စက်ခံရတာလိမ္မိုင်းဆိုင်ရာအကြမ်းဖက်မှုတွေအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေ
Madan Tentarelu, Pioso Tavari. Dabin Sagansi, and in a Ludajin Sana, Tautamu, Saya, Acunirego, Pepenaha. Nanganaga Lu Queene, Ludajin Sana, Tautamu, Saya, Ubrego, Chopauta, Pedelu, three pe Tavari. Lumu Geze, a quet, Dawin Shidu, Nadu Ugale, Tibuari, a drink, Geze, Eri, Lo Sangyama. အတန်အန်ရဲ့အတွက်အရန်ဆိုရင်နေရာပြီးတချို့ဖြစ်စင်မှာစကောင်စီတက်ကကဲစဲရေးအတင်းကားတွေကိုအသုံးပြုတာတွေရှိနေတယ်လို့တာလွန်တိုင်းကိုပြောပါတယ်တကယ်လို့ပြောရှိပါတယ်ကိုပြောပြလို့တော့မတတ်ဘူးခင်ဗျဘာလို့ဆိုတော့ဟိုမှာခြံနေကြတယ်ကိုကဒါတော့မှညံ့နေတယ်လူတို့တကူပေးရတယ်ဆိုရဲ့နေရာမှာအန်တရာယ်အရန်များတယ်တကူကူဖြစ်တော့မယ်အတန်အန်တရာယ်နဲ့သူ့ရဲ့ရမယ်အနေထားတကူရောက်လာပြီဆိုလို့ရှိရ
ตัวอ่ะตัวนั้นก็ต้องอยู่ไปแล้วตัวตั้วละเนี่ยจ้ะตั้วละได้อาคามาตัวชื่อเนี่ยอีตะแพ้อภเฟซีก็เลยเหมือนกับไอ้หนูเหมือนกับไอ้คาจ้ะแอมบูเลนส์ตัวนี้ก็ไปเตดตัวเตลาปิ่มนี่ล่ะล่ะเอาเหมือนล่ะไอ้หนูหาอยู่ไม่ชื่อตัวเปียงก็ไอ้หนูอ่ะมีจ้ะรอกูกูกากวยอันนี้เนี่ยแหละกากวยราโรกากวยราไปนี่ตัวลงขึ้นตะปาตัวชื่อเนี่ยเนาะตัวลงขึ้นไล่จ้ะไปตัวอ่ะดูมันไม่สนใจอุตส่าห์กู အဲ့တော့သူလုံးထည့်လိုက်ကြည့်ရင်ကိုပဲဟိုဟာခီမှာဆိုတော့လေပြည်တော်မကောင်းဘူးခင်ဗျကုလသမဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးရုံးရဲ့အစီရင်ခံစာအရစစ်ကောင်စီတပ်ဟာလေးချောင်းတိုက်ခိုက်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကိုပုံမလို့ဆောင်လာပြီးပြီးခဲ့တဲ့နှစ်ပထမ6လနဲ့9ရှင်မကလေးချောင်းတိုက်ခိုက်မှု30တုံးရာခိုင်နှုန်းဒေါ်လာတို့လက်နက်ကြီးပစ်ခတ်မှုတွေကလည်း80ရာခိုင်နှုန်း
စေယုံနဲ့ဝိပယာနေရာတွေအပါအဝင်အရတားနေထိုင်ရာဒေသတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တာဖြစ်တယ်လို့လဲအစီရင်ခံစာမှာပါရှိပါတယ်။ဒါအပြင်စစ်တပ်အာဏာသိမ်းကာလအတွင်းအရတားပြည်သူ၄000နီးပါးတပ်ဖြတ်ခံထားရပြီး2300ကျော်ဖမ်းဆီးခံရရသလိုနေအိမ်9000နီးပါးမီးရှို့ဖျက်ဆီးခံရရကြောင်းအမိုးအကစားအစာရင်းနဲ့အသက်ကယ်ဆယ်မှုတွေကအစဆုံးရှုံးခဲ့တယ်လို့ဆိုပါတယ်။ စကောင်စီရဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာဝင်ရောက်ခွင့်တွေကိုစနစ်တကျပိတ်ဆို့ထားတာကြောင့်လူပေါင်း15တန်းကျော်ဟာ
အရေးပေါ်အစားအစာနဲ့အာဟာရထောက်ပံ့မှုတွေလိုအပ်နေတယ်လို့ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးရုံးရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။